ဤသို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်ဤသာသနာတော်နှစ်2368ခု ပြာသူလပြီကျော်9ရက်2968ခုနှစ်တလပိုင်း9ရက်နေ့ညခြေစွတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးမြို့ရွှေကြီးမြေမြတ်စွာဘုရားဝင်းအတွင်ရှိရွှေကြီးနာဓမ္မဗိမ္မာန်တော်ကြီး၌မန္တလေးမြို့လေးပြင်းလေးရအတွင် တရင်သုံးနေထိုင်တော်မူကြကုန်သောဘုရားမှုရှိသောသံဃာတော်ရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်ဆင်လျက်မြို့ပြည်မြို့ဖလူကြီးမင်းများအားအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်ဖွဲ့မှကြည်မူခြင်းပပြုလုပ်အပ်သောမောဂုတ်ဝိပဿနာဆေယတာထူးအလုပ်ပေးတရားပွဲပေစမညာ ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမန္တလေးမြို့စေကျော်ဒုတိယတပ်နံပါတ်58 58F ယုံမိခင်ကြီးဒေါ်တင်ဦးအားအမှုထား၍ဦးဆိုင်သံမြင့်ဒေါ်တင်တင်လှမွေးနေ့အထိမ့်မှဖြင့်ရွှေဝါဖူးကုံစုံဆိုင်မှလူဒန်းပြုလုပ်အပ်သောဓမ္မပုဇနိယကာလအခါသမယ၌ တရားတော်နာကြွယောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ရချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဘုဇေလိုဟောပြောပြသမဲ့သစ္စာတရားများကိုနားလဲနာနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်တန်ត្រာဒုက္ခလက်ဆသိမ့်နိုင်သော ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ရှေးဦးစွာမေတ္တာပို့သပေးလိုက်ပါနော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းဂျေဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်များ၃ပါးတို့နှင့်တကားအမိဖဆရာသခင်ဂျေဇူးရှင်အပေါင်းတို့အား ပူဇော်ဂျေဇုဆတ်သောအခြင်း၎င်းဦးသိမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်ត្រာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနဲ့ခေါ်ကြသွားမှာဖြစ်ပါတယ်။အားလုံးသောသူတော်ကောင်းအပေါင်းတို့လည်းမမေ့မလျော့မပော့ဆသောတတိတရား မရှော့သောဇွဲလုံးလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်လေးမှာကိုတို့ခကိုလက်စသိမ့်နိုင်အောင်ကြိုးစားပါလို့ရှေးဦးစွာလေးစားစွာနဲ့တိုက်တွန်းပါတယ်နော်။ကဲဦးဇင်းတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးနဲ့တကားအရှင်ကုမာရကတ္တဗာတို့ရဲ့အမေဖြစ် တောင်ပုတ်ဥပမာပြတရားတော်ဟောကြားလာလိုက်ကြတာမနေ့ကတော့ဖြစ်ခန္ဓာအိမ်တူးဖြူတော့ဖားဘွားတွေ့တယ်ဆိုပြီးတော့ဖားဘွားဘာနဲ့အလားတတန်တူးတယ်လဲဟောတာနော်အဲ့တော့သံယောဇဉ်၁၀ပါးကိလေသာ၁၀ပါးအစရှိတဲ့ဉာဏ်ကိုပိတ်ဖုံးစေတတ်တဲ့အနုတရားတွေ တရားတွေထဲမှာဒီဒေါသကလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။အလွယ်တကူနဲ့ဒေါသသိမ့်နိုင်လိမ့်မယ်လို့တော့မထင်လိုက်ပါဘူး။နော်။ဒေါသဆိုတာအလိုမကျခြင်းကလာတာဖြစ်တဲ့အတွက်လူကျင်တာတတ်မဲ့တာရှိနေသေးသေးဖြစ်ဒီဒေါသသိမ့်နိုင်ဖို့ဆိုတာဖြစ်နိုင်သေးဘူး။ကောင်းပြီ။ အဲ့တော့အဲ့ဒီဒေါသကိုဖယ်ပြီးတော့ဆက်တူးတယ်ဖားဘွားဖယ်လိုက်กว่าဆက်တူးသန်းဆိုတော့တူးလိုက်တော့ဘာတွေ့လဲ
ကုမာသာကသဘာအရှင်မြတ်ကဘုန်းတော်ကြီးလာတော်မူသောမြတ်စွာဘုရားတဲ့တပည့်တော်တို့ဖားပွားနဲ့အလားတန်တန်တူတဲ့ခန္ဓာအင်ကိုတူးဖြိုလိုက်တဲ့အခါဒေါသပရိကတွေ့လာတော့ဘုရားတပည့်တော်သဘောပေါက်ပါပြီတဲ့ဆက်လက်ပြီးတူးတော့လမ်းနှစ်ခွတွေ့တယ်လို့ပြောပါတယ်ဘုရားတဲ့လမ်းနှစ်ခွဆိုတာဘယ်လိုအဓိပ္ပာယ်များဆောင်းပါသလဲမြတ်စွာဘုရားလို့မေးတော့ဘုရားရှင်ကိုရောမြတ်ကြီးကချက်သား လမ်းနှစ်ခွဆိုတာတခြားမဟုတ်ဘူးကွဝိဇိကိစ္စကိုဆိုတယ်ဘာကိုဆိုလဲဝိဇိကိစ္စဆိုတာကဆုံးဖြတ်ချက်မချနိုင်တာနော်ဘယ်ဟာမှပိုင်ပိုင်နိုင်နိုင်မသိဘူးဟိုတစ်ခုလဲဟုတ်နို့နို့ဒီတစ်ခုလဲဟုတ်နို့နို့ဟိုဟာလဲမန်နို့နို့ ဟိုပုဂ္ဂိုလ်အပုဂ္ဂိုလ်ရမလို့လို့ဟုတ်ဒီလူခိုင်းတာလောက်ရတော့မလို့လို့ဟဲ့ဒါပါလေဝီဇိကိစ္စဝီဇိကိစ္စဘာကြောင့်ဖြစ်တယ်လဲဟုတ်တဒါအနိဟုတ်ပြီဝီဇိကိစ္စကို ဖယ်ရှားခြင်းပါတိဖို့လိုတယ်။အဲဒီမှာဟောပြီးဟောပြီးဟောပြီ။အဲ့ဒါတရေနုထမေးတိရမှာဒီမှာကြီးတော်တယ်။ဒါပေမဲ့သူတယောက်တည်းအော်တာကိုလက်ခံလိုက်ရင်တယောက်တည်းနဲ့ရောကြိတ်သွားကြမှာဆိုလို့စောင့်နေတာသူများတွေများစဉ်းစားအောင်မလားနော်။ ဒါကကျေးဇူးရှင်မဟုတ်ဆရာတော်ခါကြီးရဲ့ဝိပဿနာလုပ်ငန်းစဉ်ရှေးပိုင်းလမ်းညွန်မှုတွေမှာအသေးချာသင်ထားပြီလားအကြောင်းအကျိုးနားလည်မှဝိဇိကိစ္စဆင်းတယ်အကြောင်းအကျိုးမပိုင်သေးသေးဝိဇိကိစ္စဆင်းတယ်သို့လို့ကြားထဲမှာဟိုလူပြောဟုတ်နို့နို့ဒီလူပြောဟုတ်နို့နို့နဲ့ ဝိဇိကိစ္စဟာပေါ်ပေါ်မမှတ်ပါနဲ့တန်ရောစဉ်10ပါးထဲမှာလဲဝိဇိကိစ္စတန်ရောစဉ်ဆိုတာပါတယ်နိဝရဏဉာဏ်ကိုပိတ်ဖုံးလောင်ပိတ်ထားတဲ့တရားထဲမှာလဲနိဝရဏဝိဇိကိစ္စနိဝရဏဆိုတာပါတယ်အနုဒယစေပါးထဲမှာလဲဝိဇိကိစ္စအနုဒယဆိုတာပါတယ်ရှင်းသလားအဲ့တော့သောတာပန် TV ဆိုရင်လဲဘာနဲ့ဘာနဲ့ပြောอ่ะ အဲအလုံးအလုံးဒါကြားဘူးထားတယ်ဒိဋ္ဌိနဲ့ဝိဇိကိစ္စဆိုတော့ဒိဋ္ဌိဝိဇိကိစ္စပြုတ်ပြီးသောတာပန်တီဗီဆိုတာနဲ့ဒီပုဂ္ဂိုလ်အတွက်ကအလုံးစိတ်ချသွားရအောင်ဘုဘဘာမှမပူဇော်ရမလို့တော့ဘူးသူပြောခြင်းသလိုပြောတော့အလုံးဆုံးဘယ်နှဘဝပဲဘယ်နှဘဝဘုရားရှင်ရဲ့အလိုတော်ရပြောရင်တော့အနာဂံတိရာတောင်မှဘုရားကမရက်နဲ့အောင်လို့ပြောတာ သောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်ကသောတာပန်ဆန္ဒသာသွားတော့မှနောက်ထပ်သူစုံမဲ့ပုဂ္ဂိုလ်ဟုတ်တော့စိတ်ချသွားတယ်တနည်းအားဖြင့်ပြီးသလောက်ဖြစ်သွားပြီရှင်းတယ်နော်ရှင်းပါပြီဆရာရှင်ကိုရောင်မြတ်ကြီးသောတာပန်နဲ့ပုထုဇဉ်ကြွားချချက်ကိုနိုင်ရှင်ပြထားတာလေသောတာပန်တည်သွားလို့ငါဘုရားရဲ့တပည့်သားသာဝကအစ်စ်ဖြစ်သွားရင်ဒီနေရာလေးလည်းမကြခဏဥစဉ်လို့ပြောဥပါ ဘုရားရဲ့သာဝကအစ်စ်ဖြစ်ဖို့ဆိုတာသောတာပန်တည်ပြီးမှာပဲဖြစ်တယ်သောတာပန်မတည်သေးရင်ဘယ်သူမှသရဏဂုံမမြဲသေးဘူးသာသနာပါဗျာရှင်းလဲနော်ရှင်းပါပြီဗျာသရဏဂုံမမြဲရင်ကိုယ်ကအားထားမှုမမြဲဘူးလွယ်ဥမ္မာအခုစင်ကျင်တတ်တဲ့အာစိတ်ဓာတ်ကြန့်ခိုင်မှုရဲရင်ပြတ်သားတဲ့ဆုံးဖြတ်ချက်ရှိလို့ ဟာအရောဖရာတရားတန်ခါလောဘီဂျာနာဘာမှမဟုတ်ဘူးကွာလို့ဆုံးဖြတ်နိုင်ပေမဲ့အဲ့ဒီဝီဇိကိစ္စမပြောင်းသေးရင်မရှင်းနိုင်သေးရင်ဒီဘဝစုတည်မနေသေးရင်ဒီတန်ရရပြန်ဝင်လာအောင်ပါဟုတ်ပြီနော်ပါပါဗျာတရဏဂုံပြက်အောင်ပါပါပါဗျာဒီနေ့ကလေးဟုတ်သူတော်ကောင်းတို့မှာ ဘုရားတို့မြန်မာခဏပြောသလိုပေါ့ဘုရားတို့မြန်မာလူမျိုးတွေရဲ့အဆွဲ
ဟာယောဂလေးဖြစ်လာတယ်ရေရချီရမှာလို့လို့ဟမ်ဟိုတတ်เสียနတ်เสียနာတော့မှာလို့လို့ရေမှန်းမဲ့တော့မှာလို့လို့ဟမ်တန်တရားမလာဘူးလားတန်တရားအဲ့အကြောင်းပိုင်လို့လားမပိုင်လို့ပိုင်လို့ပါဗျာစဉ်းစားတော့စဉ်းစားတော့ဝိသိကိစ္စရှိနေရင်ပြတ်သားရဲရင်နဲ့ဆုံးဖြတ်ချက်မရှိဘူးမရှိရင်ကိုယ်ွယ်ရာဟာအချိန်မရွေးတိမ်းဆောင်သွားနိုင်တယ်မသေးခင်လည်းပြက်မယ်သေပြီလည်းပြက်တရဏဂုံတရဏဂုံပြက်ရင်အပေသွားချင်းချောက်မှုမဟုတ်ဘူးတော့ဓမ္မတဘာဝတရဏဂုံပြက်တော့ဘုရားကခင်ဗျားတို့ကျုပ်တို့ကိုဒဏ်ခတ်လိုက်တယ်လားဟုတ်ဘူးဦးဇင်းတို့ဓမ္မလမ်းစဉ်မှာအဲ့ဒါတွေလုံးဝမပေါ့ဘသူကမှတံမခတ်ဘူးကိုယ့်အပြစ်နဲ့ကိုယ်သွားချိန်ရတယ်နော်ဘသူကမှူတည်တာလဲကိုယ်ကမှူတည်တာပါဘုရားဝိသိကိစ္စာလေးတစ်လုံးဟာတာမညာကြည့်ရင်တိတ်အရေးမကြည့်ဘူးလို့ထင်ရတယ်အခုသစ္စာတရားဟောတဲ့အခါကိုယ်ွယ်မှုစင်ကြယ်အောင်ဦးဇင်းတို့ကအလွယ်မှတရားတွေကိုလွယ်မှကြောင်းပြက်ပြက်သန်းသန်းသူတော်ကောင်းတို့ကိုသတိပေးနေတာတွေမရှိလားရှိပါရဲ့ဗျာအဲသာသနာမှာအမျိုးအမြင်ရှိတဲ့ပုံကိုယ်တိုင်းသာသနာအပေါ်မှာစေတနာတန့်ရှင်းတဲ့ပုံကိုယ်တိုင်းဟာပြက်ပြက်သာသာပြောလိမ့်မယ်မှန်ပါဗျာသူများကြိုက်တာမကြိုက်တာဟုတ်တော့တို့မငဲ့နိုင်ဘူးမှန်ပါဗျာရှင်းတယ်နော်ရှင်းပါဗျာဦးဇင်းတို့အမြင်သာသနာပေါ်မှာအမြင်ရှင်းပြီးတော့ဘုရားတရားသံဃာပေါ်မှာအကျွင့်မဲ့ယုံကြည်ထားတဲ့သာသနာပြုပုံကိုယ်တိုင်းဟာအဲ့ဒီလွဲမှားတဲ့အယူတွေကိုရှင်းရလိမ့်မယ်ကျင်းရသလားကျင်းရပါရဲ့ဗျာတန်တရားဝိသိကိစ္စနဲ့သွားနေတဲ့ဓာတ်ဖုံးကြီးနတ်ဖုံးကြီးဆေးဖုံးကြီးဆိုတော့တို့မပြောတတ်ဘူးမှန်ပါဗျာရှင်းတယ်နော်ကျင်းပါရဲ့အဲ့ဒါဖုံးကြီးတော့ဖုံးကြီးပဲဘုရားတစ်ပည့်သားမှာအစ်စ်မဖြစ်ပဲမှန်ပါဗျာအဲ့တော့သင်္ကန်းဝတ်ထားတိုင်းလဲဘုရားသားတော့အစ်စ်မှန်ပါဗျာဟုတ်ဘူးဒါရဲဝန်စာပြောပါတယ်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေမှန်ပါဗျာဘာဖြစ်လို့လဲဆိုတော့ဓမ္မခရိကတာဟောဟာကြိုက်တာရှာပြောရမှာမဟုတ်ဘူးအမှန်ပြောရမှာမှန်ပါဗျာကျင်းရသလားဘုန်းကြီးဝတ်ထားသင်္ကန်းဝတ်ထားပြီးနဂနာဝေနဂကနေတဲ့ဟမ်ဒါတွေလည်းရှိတာပဲတရိုက်တက်ဆယ်လုံးနေတယ်ဟမ်ဒါထမန္တန်မန္တရားတွေအာကိုးနေတယ်ဆိုတော့ဘုရားသာသနာတော်နဲ့လုံးဝဆန့်ကျင်နေတယ်မှန်ပါဗျာဒါသူ့ရင်ထဲကတန်တရားရှင်းလို့လားမရှင်းလို့လားရှင်းလို့ပါဗျာမိစတစ်ဖက်ရေမုတ်တစ်ဖက်ဆိုတာအဲ့ဒါဘုရားဘုရားတော့ပြောနေတာပဲရှင်းတယ်နော်သာသနာပြုဆိုတဲ့စကားလည်းသုံးနေတာပဲဘုရင်တို့နေ့တနေ့မှဘယ်တော့မပြောတော့ပါဘူးတွားတော့ဥစဉ်ကဒီအယူစင်ကြည်ဥစားပဲပြောတော့တောင်းနိုင်ဘုန်းကြီးကအသက်တော်လည်းကြီးပါအေကွာအာမောသူမင်္ဂလာငါလည်းဗေဒင်လေးတော့မတော်တော့ကလို့ရတာပါတယ်အဲ့ဒီဗေဒင်လေးဟောပြီးတော့ဒီမှာသာသနာပြုနေရအဲ့ဒီဘာသာကြားတွေကဒါလေးလာလာမေးပြီးမေးအဲ့ဒါပဲဖခင်ရေသစ်သူ့လိုက်ဒီလိုဆွဲရတာပေါ့ကွာအသက်လည်းကြီးတယ်ဂုံသိက္ခာလည်းကြီးတယ်စာပေပညာလည်းပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဦးဇင်းတို့ထရီထူးတော့ဘာမှမပြောတင်ပါဗျာဆိုပလင်မော်ရောက်မှပြောတယ်ကိုနိုင်တာတော့ပလင်မော်မှာပဲနိုင်နော်အဲ့တော့သာသနာပြုနီးမှန်သလားလို့မေးရင်မှန်ပါဗျာအတိအကျပဲပြောခဲ့ပါတယ်မှန်မှန်ဘူးကိုယ်ကိုယ်တိုင်ကိုကဖရာရဲ့သာဝကတနည်းအားဖြင့်ဖရာသားတော်အစ်စ်မဟုတ်တဲ့အတွက်ရောင်ဝါဖြစ်နေတာလို့အဲ့ဒီဝါတာတာသာသနာပြုတွေကြောင့်သာသနာတရားလုံးရောင်ဝါဖြစ်သွားတယ်ရှင်းလားရှင်းပါပြီရောင်ဝါဖြစ်တော့ဘာဖြစ်လဲဆိုခင်ဗျားတို့ကျွတ်တို့ကိုယ်ကိုယ်စီကတ်သူအားလုံးအကျိုးမဲ့အချင်းဤဖြစ်သွားတယ်တန်ဖိုးမရှိတဲ့သာသနာကျင်းရသလားဒါပေမဲ့ဘုရားအဆုံးအမကတန်ဖိုးကြသွားတာလားခမည်းတော်ကျုပ်တို့အနှစ်သာရမရှိတာရတာလားဘုရားအဆုံးအမတော့ဘာမှပွန်းသွားမှာမဟုတ်ဘူးကျေနပ်မလားဟဲ့သဘောပါလားနော်မားရင်မားတဲ့ပုဂ္ဂိုလ်ပဲခံရမှာအဲ့တော့တို့ကဥသိန်းတို့သူတော်ကောင်းတို့ဥသိန်းနေလေရလဲသာသနာပြုတယ်လို့ပြောရင်သာသနာနဲ့လျော်တဲ့ကိစ္စကိုပဲပြုရမှာယုံကြည်ချက်မပါဘဲနဲ့သာသနာပြုနေလို့တော့မရပါဘူးစင်ကြယ်တဲ့ယုံကြည်မှုလိုပါတယ်မရပါဘူးအဲ့တော့အကြောင်းအကျိုးနားမလဲဘဲနဲ့ဝိသိကိစ္စ
ဘယ်နည်းနဲ့မှမပြုတ်နိုင်ဘူးလို့မှတ်ထားပါရှင်းသလားအဲ့တော့ဦးဇင်းတို့ပြောခဲ့သလိုပေါ့ဟာဘိုးရောဘိုးဘင်းကောင်ရှိတယ်ဟုတ်မယ်ကွာဟာကိုရောဘာလို့ပြောလဲအကြောင်းကျိုးနဲ့ဆင်ခြင်ကြီးဘုရားဟောဓမ္မခန္ဓာအကြောင်းကျိုးထဲမှာရှင်းနေအောင်ပါပြီးသားကွာလို့အကြောင်းမကောင်းရင်အကျိုးမကောင်းနိုင်ဘူးဆင်ကျဲတဲ့အယူဝါဒအမြင်မှမမရပဲပညာတစ်လုံးမှမကိန်းဘူးအနိစ္စဒုက္ခအနတ္တအားလုံးနဲ့ဆန့်ကျင်ထားတာအာဓမ္မတရားပဲကျင့်ရသလားကျင့်ရပါဘူးဗျာသဘောပေါက်သလားဟုတ်အစ်တန်းမရှိတဲ့နတ်ကတော်ဆိုတာတော့ပြောမနေနဲ့တော့အဲ့ဒါတော့နော်ဟိုအစင်းကိုမရှိလို့နတ်ကတော်ဖြစ်တာအချောင်လိုက်တာဒီတော့ဒီပုဂ္ဂိုလ်တွေအတွက်တော့ထဲ့ဆိုးစရာမရှိဘူးမှန်ပါဗျာဟိုသာသနာပြုလို့လို့ဘာလို့လို့ပုဂ္ဂိုလ်တွေအတွက်ကတော့ဒါသတိထားစရာအကောင်းဆုံးပဲမှန်ပါဗျာအဲ့တော့အုံဖွဲ့ဆိုလို့သာအကုန်ပြီးရင်ဟမ်လောကဘယ်သူမှလှုပ်ရှားကြရဗမာပြည်လဲသူတို့ဘာနိုင်ငံသူတို့ဘာတိုင်းတဘာလက်အောင်မကြတာသေးကြတယ်ရှင်းသလားအုံဖွဲ့အုံဖွဲ့နဲ့နိုင်ငံတော်ကြီးလဲကယ်လို့မရဘူးကိုယ့်ကိုယ်ကိုလဲကယ်လို့မရဘူးကျင်ရသလားကောင်းပြီအဲ့တော့တန်တရာတို့ခွင့်မှာအဲ့ဒါလို့အမှားအမှန်အကောင်းအဆိုးအကြောင်းအကျိုးကိုမသိတာပါခေါ်တယ်မသိတာကရန်လောက်တာကသိတာပါဗျာအဝိဇ္ဇာပစ္စယသိတာပါဗျာသင်္ခါရရှိရင်သင်္ခါရပစ္စယသိတာပါဗျာဝိညာဏပစ္စယသိတာပါဗျာနာမရူပပစ္စယသိတာပါဗျာသလယရဏပစ္စယသိတာပါဗျာဖသပစ္စယသိတာပါဗျာဝေဒနာပစ္စယသိတာပါဗျာတဏှာပစ္စယသိတာပါဗျာဥပါဒနာပစ္စယကမ္မဘဝပစ္စယဇာတိပစ္စယအင်္ဂါဘဏ္ဍပါလေအဲ့ဒီစနပါအလိုလိုဖြစ်လာလာလားအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားအဝိဇ္ဇာပစ္စယအဝိဇ္ဇာကအကြောင်းမသိခြင်းအကြောင်းကြောင့်သင်္ခါရဆိုတဲ့ပြုလုပ်တဲ့အကျိုးလားအကြောင်းရှိလို့သို့သောဟောဒီသင်္ခါရဆိုတဲ့အကျိုးတရားကြီးသည်အဝိဇ္ဇာကနေယော့ငါတော့အဝိဇ္ဇာဖြစ်ပြီမင်းသင်္ခါရလုံးတော်လို့မွေးထုတ်လိုက်တာလားမဟုတ်ဘူးလေဒါဖြင့်အဝိဇ္ဇာဖြစ်ပြီးတော့သင်္ခါရကိုမဖြစ်မနေရလို့မိတ်ထုတ်ထားတာလားအဝိဇ္ဇာကသင်္ခါရပေါ်မှာရစ်ပတ်နောင်ဖွဲ့မှုပေါ့ရှိပါဘူးခင်ဗျာဝိဇ္ဇာဆိုတဲ့တရားဟာဖြစ်ပြီးရည်ပါဘူးခင်ဗျာဧဝံဓမ္မရာနိဓမ္မနိယာမအယအဝိဇ္ဇာအကြောင်းရှိရင်သင်္ခါရအကျိုးရှိတယ်အဲ့ဒါဓမ္မနိယာမဘယ်သူကမှလောက်ခိုင်းတာမဟုတ်ဘူးဘာဖြစ်လို့လို့ဆိုတော့အဝိဇ္ဇာဆိုတဲ့အကြောင်းဖြစ်ခဲ့လို့သင်္ခါရအကျိုးဖြစ်ရတယ်အဝိဇ္ဇာဆိုတဲ့အကြောင်းသာမရှိခဲ့ရင်ဒါဖြင့်ဟောဒီဓမ္မတစ်လုံးနဲ့ဒီဓမ္မတစ်လုံးဟာအတူတူယောပိတသားတည်းဖြစ်နေတာလားတစ်ခုစီဖြစ်နေတာလားအဲ့ဒီတစ်ခုစီကလုံးလုံးမပတ်သက်ဘဲနေသလားအကြောင်းအကျိုးပတ်သက်နေသလားအကြောင်းအကျိုးဖြစ်တဲ့ကောင်းပြီအခုသူတော်ကောင်းတို့မှာရှိတဲ့ယုတ်တရားနဲ့ရုပ်ကိုဖြစ်ပေါ်စေတဲ့အကြောင်းတရားဘယ်နှပါလဲ၄ပါးပါဗျာ။ဒါ၄လေ။၄ပါးပါဗျာ။ရုပ်နဲ့ပတ်သက်လာရင်စဉ်းစားစရာတို့က၄ခုပဲရှိတယ်။ကံ၄ခုပါဗျာ။အကြောင်းတရားဘယ်နှပါ၄ပါးပါဗျာ။ဟောဒါသိကြပြီလား။ဒီရုပ်တရားကြီးအတွက်ဘယ်သူကမှပုံဖွက်လုပ်ပေးလို့ဘုသူကမှပြုပြင်စီရင်ဖန်ဆင်းလို့မရပါဘူးခင်ဗျာရှင်းလားရှင်းပါပြီအဲ့ဒီယုတ်တရားကြီးကိုလည်းဒီမှာပန့်ပိုးလာတာကြည်သာသင်္ခါရပစ္စယဝိညာဏဆိုအတိတ်ကပြုခဲ့တဲ့ရမ်းလုပ်ခဲ့တဲ့သင်္ခါရကြောင့်ဒီမှာပရိသေတွေဝิญဉ်မရဘူးလားအဲ့ဒီပရိသေတွေဝิญဉ်ကကျေစုပြုလိုက်တာဝိညာဏပစ္စယနာမရူပဆိုအခုခင်ဗျားတို့နာယုတ်ကလေးတွေမှန်ပါဗျာကြလားတော့ဒီဝิญဉ်ကအကြောင်းရှင်းပါ
အဲ့ဒီမှာပရိသေတွေဝิญญင်ပရိသေတွေနေစဉ်ကဗီဇစိတ်ကလေးတွေအားလုံးအခုနံရုပ်ပေါ်ကိုလွှမ်းမိုးထားတယ်စဉ်းစားစဉ်းစားကံဆိုတာသင်္ခါရစိတ်ဆိုတာဝิญญင်ဟောဟောဒီနံရုပ်ကိုအတိတ်ကံကလည်းထောက်ပံ့ထားတယ်ဘယ်လောက်ထိထောက်ပံ့လဲမနေ့တမနေ့အိယထမျက်စိနဲ့မြင်ရအိဋ္ဌာယုံမြင်ရအနိဋ္ဌာယုံမြင်ရအဲ့ဒါကံနဲ့ဆိုင်ရှင်းလားလောကရာအကြောင်းအကျိုးလေးတွေအစဉ်ပြေမှုမပြေမှုတွေတနေ့တနေ့တွေ့ရတာမရှိဘူးလားရှိပါရဲ့ဗျာ။ဘာနဲ့ဆိုင်လဲ။အတိတ်ကံရဲ့အထောက်ပံ့ 50% လောက်ပါနေပြီ။အဲ့ဒီထဲမှာမှသုံးသွားတဲ့အနိဋ္ဌာယုံကြောင့်မလို့သောကပရိဒေဝလာတယ်။အဲ့ဒါကံကြောင့်လားစိတ်ကြောင့်လား။စိတ်ကြောင့်ပါ။ဩဒီလိုဖြစ်သွားတယ်။သဘောပါလား။မိမိကစိတ်ထားတာရင်ဩအကြောင်းကြောင့်ဖြစ်တဲ့ကျိုးတရားပဲဖြစ်ပြီးရင်သဘေသင်္ခါရသင်္ခါရပါဘုရားတလုံးမှမမြဲပါလားလို့နှလုံးသွင်းချလိုက်ရင်စိတ်ညစ်ဆရာကလည်းစိတ်ညစ်စေနိုင်တဲ့ဆွမ်းအားရှိပါဘူးဗျာ။ဒါဖြင့် तू ကဆင်းရဲချမ်းသာပြုပြင်နိုင်သေးလားမရှိပါဘူးဗျာ။ဘာနဲ့နေလိုက်လို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကျတော့ကံကိုလည်းအာမကိုဘူးစိတ်ကိုလည်းအာမကိုဘူးဟုတ်ပြီနော်ဥဒ္ဓုကိုလည်းအပြစ်မဖို့ဘူးဘာဖြစ်လဲဥရုခမရတို့အခုကျုပ်တို့အကြောင်းအကျိုးပေါ်မူတည်ပြီးတော့ဟာကဘာကြီးတဖြည်းဖြည်းပုံတွေ့လာအခုမန္လေးဆောင်းဆောင်းကိုမဆောင်းလိုက်ရဘူးဘူးလားဟမ်သဘောပါရဲ့နော်ဟာဥရုတွေကဖောက်ပြန်နေတာဆိုတော့ဥရုဖောက်ပြန်တဲ့ကာလမှာခမရတို့ကျုပ်တို့ရုပ်နာလာရဟမ်အကြောင်းမကောင်းလို့အဲ့ဒါဥရုကြီးကဖောက်ပြန်နေတာကိုလို့ကြည့်တင်เสียအကြောင်းရှိပါဘုရားပူရင်ပူတဲ့အတိုင်းသဟဇတဖြစ်အောင်လေစိတ်ညစ်နေကြမလို့ဘူးအေးရင်လေအေးတဲ့အတိုင်းသဟဇတဖြစ်အောင်လေမြတ်တာအောင်နေရမှာပေါ့ဗျာမပြုတ်ပြင်မဲနဲ့တော့ဘုခန္ဓာရဲ့အလိုက်ကြည့်ပြီးတော့ပြုတ်ပြင်နေရမှာဒါပေမဲ့ဝမ်းသာဝမ်းနေဖြစ်เสียတောင်းတကြောင်းကြเสียအကြောင်းပိုင်ရင်ရှင်းလားရှင်းပါတယ်ဗျာအကြောင်းသာပိုင်ထားအကျိုးနိုင်နေသူဘလို့လာလာငါတို့ကအဖြောင့်လုတ်ပလိုက်လို့ရတယ်ရှင်းပါတယ်ဗျာရှင်းသလားရှင်းပါတယ်ဗျာအဲ့တော့ရှုပ်နံနဲ့ပတ်သက်လာရင်ဖောက်ပြန်လာရင်ကံစိတ်ဥရုအကြောင်းတရားဘယ်နှပါဒီနေ့ပါပဲအာဟာရမျှတအောင်သုံးဆောင်အောင်မှာပေါ့ရှင်ပါတယ်ဗျာတို့ရိုးရှိရသားနဲ့စားငန်စားရင်တော့တို့မှာပေါ့ဗျာဟုတ်ကဲ့လားအဲ့တော့စီးကြိုရှိတယ်ဆိုပြီးလုံးလုံးအချိုဖြတ်ထားလိုက်တော့တခါအားယုတ်သွားအောင်မယ်ရှင်းလားမြတ်အောင်အဟာရမြတ်အောင်တော့သုံးဆောင်အောင်ပါပဲတို့တော့အဲ့ဒါလုံးသမျှတွေဥစ္စာတို့သင်ထားပေးဖို့ပါတယ်ဘယ်လိုပဲဂယုစိုက်ပြီးလို့ဟာလို့ဟာငါတို့လုံနေတာဟာခန္ဓာကိုယ်လှဖို့ဝှဖို့ပြည့်ဖြိုးဖို့လားသာသနာအလုပ်လုပ်ဖို့လားခန္ဓာလေးရှိတော့အသုံးချမယ်ဟမ်ပန္နယတစ်ခွင်လုံးကတို့ကဒီခန္ဓာကိုသုံးခဲ့ကြလားခန္ဓာကတို့ပြန်သုံးသွားတယ်ခန္ဓာဝန်တန်းသမားတွေဝန်ထမ်းရတယ်ပြောနေ15မိနစ်သူ့ပြန်ခိုင်းတော့သခင်ကိုကြုံအပြန်ခိုင်းဘယ်လို့ရှင်းမလို့ပြောတယ်ခါတယ်ဟင်သူ15မိနစ်လေးတော့ဖြောင်းသလားမေးရင်ဖြောင်းပါဗျာကြည့်လားကြည့်လားအဲသုံးမသုံးမသုံးတာပဲဘူးตบบาละอะเอ้อเปี่ยวๆไม่ต้องกินโหกอกดีกอกกอกนี่ดาบ่เปียจาจาถ่ายมาละไม่เปลี่ยนหรอกล่ะไม่นี่ดา तू อ่ะอะต้องไม่ขันอะต้องไม่ขันยังดันบ่ไม่ครับอะต้องไม่ฉะตามไม่ได้หรอกอะต้องไม่ฉะยังอะต้องไม่จะอะต้องไม่จะยังดันบ่ไม่ชิบดันบ่บานะใต้เลยအသုံးချမကြလူတံပိုးမပြောသေးပါဘူးဟင်ခင်ဗျားတို့ကျုပ်တို့တံပိုးဆိုတာဘာကိုခေါ်လာလဲအသုံးချမှုမကြမှုပေါ်မှာမူတည်တာအဲ့တော့အသုံးချမကြဘာနဲ့ကြည့်မလဲအသုံးချကြည့်မှသိမှာပေါ့ရှင်းသလားအခုဘုရားရဲ့တရားတော်တွေသီလသမာဓိပညာတံပိုးရှိမရှိအသုံးချကြည့်ဩအဲ့ဒါပြောတာရှင်းသလားတို့ကသူများတံမိုးရှိဆိုရှိချလိုက်တာပဲ
ကိုယ်တိုင်အသုံးမချသေးတော့ဝိစီကိစ္စမစင်ဘူးသီလလုံးကျော်အောင်မဆောင်ထိန်းသေးပဲနဲ့တီလတန်ဖို့သမာဓိရှိအောင်အာမထုတ်သေးပဲနဲ့သမာဓိတန်ဖို့ပညာကိန်းအောင်အာမထုတ်သေးပဲနဲ့ပညာတန်ဖို့သဘောပါလားအဲ့ဒါဦးဇင်းတို့သုတ်တော်တစ်ခုမှာဟောထားတာရှိပုံနေ့မှတယောက်ပေါ့နာမည်မပြောတော့ပါဘူးသုတ်တော်ကြီးများကုန်ပါဆိုလို့ဒီပုံလေးမှလေးကသူ့ဦးလေးနဲ့သူ့ဖေနှစ်ယောက်ကိုရှင်ကြည့်အဖေသေးတော့လေဖခင်ကအနာဂံတီးပြီးတော့မြမပြီးသွားပြီပြောပုံလေးမှဆိုမြမပြီးသွားကြိုက်တာပဲဘာတီးတီးမတီးတီးဦးလေးလောက်တယ်လို့သေးတော့လေအနာဂံတီးပြီးမြမပြီးသွားပြီဖခင်ပြောပြောဒီတက္ကမမကြည့်နဲ့ဟွန်ကိုယ်လေးလုတ်တဲ့လူအဖြစ်သီလမရှိတမာတိမရှိနေခြင်းသလုံးနေစီမရှိကံမရှိနေတဲ့လူသူလဲအနာဂံတည်ပြီးမြမပြီးသွားတယ်ငါအဖေကစီကံသိကြီးတာသီလတမာတိပြည့်စုံတယ်အထီးပုဂ္ဂိုလ်ကလည်းအနာဂံတည်တယ်ဆိုတော့တန်းတူဖြစ်မခံနိုင်ဘူးသူကတော့ပါလားဟဲ့အဲ့ဒါပြဿနာတက်နေကြအဲ့ဒါငါအဖေကသီလတမာတိနဲ့ပြည့်စုံနေတယ်အဲ့တော့အဖေလဲအနာဂံနဲ့ဟုတ်သီလသမားကြီးမပြည့်စုံတဲ့ဦးလေးရလဲအနာကနဲ့မချိန်နိုင်ဘူးလေဒီဖះသွားမိမယ်နော်အဲ့တော့အရှင်ဖះမချိန်နိုင်ဘူးပြရတယ်အဲ့ဒါဘယ်လိုဖြစ်တယ်လဲအေးတဲ့ရှင်းရှင်းပြောရမင်းဖေသီလသမားကြီးမျိုးမင်းဦးလေးမှရှိရင်လေဒီပုဂ္ဂိုလ်တွေပြိနေပါဆံပြီယဟနာဖြစ်ပြီမင်းဦးလေးမှရှိတဲ့ပညာမျိုးမင်းဖေမှရှိရင်လေတယောက်ကသီလသမာဓိအာသိကောင်းတယ်ပညာနည်းတယ်ခုတယောက်ကပညာထက်သန်တယ်သီလသမာဓိမရှိဘူးတဲ့ဒီချက်လုံးတော့တယောက်နဲ့တယောက်အပေါ်ယံကကြည့်ပြီးတော့ခင်ဗျားတို့ဒီအကျိုးပေးပုံတွေတယောက်ရဲ့စွန့်ရည်ရဲ့တယောက်ရဲ့တန်ဖိုးရဲ့ခံမလို့ရမလားမရပါဘူးဗျာဝေဖန်လို့ရမလားကိုเจ้าတော်ကိုမသိတာမှန်ပါဗျာတော်ပါလားမှန်ပါဗျာအဲ့တော့အဲ့ဒါကိုတခါလေကိုသတ်မှတ်ထားတဲ့စံကိုအကြိုက်နေကြီးလိုက်ကြိုက်နေရင်တော့အမှန်ဖြစ်ပါမလားအေးဝီစီကိစ္စအဲ့ဒီရလာအနမတကသံတရားတစ်ဆက်လုံးလွဲလာတာကတို့ကဖျားစစ်ဖျားမှန်နဲ့တွေ့ကိုမတွေ့ခဲ့ဘူးမှန်ပါဗျာဖျားတော့ဖူးခြင်းဖူးခဲ့ရမယ်ရင်ထဲမှာဖျားအစစ်မကိန်းဘူးမှန်ပါဗျာတရားအစစ်မကိန်းမကိန်းလို့ဒီနေ့ဒီချိန်ဒီဒုက္ခအေးရှင်းရလားအဲ့တော့သဘောမပေါက်နိုင်တော့ဝိသိကိစ္စကယင်ထဲမှာရှိနေတယ်အနုတယအနေနဲ့ကိန်းဘာနဲ့ကိန်းလဲအနုတယအနေနဲ့ကိန်းပါဘူးသူရဲရဲရင်ရင်နဲ့ပြက်ပြက်သာသာဟောပြောပြတာတဲ့ဆရာသမားနဲ့တွေ့ရင်စိတ်သက်ကရင်ရင်လာအဟုတ်လို့လို့အင်းရောက်တော့တမျိုးဖြစ်ပါတယ်မှန်ပါဗျာတော်ပါလားအိမ်ရောက်အုံတော်လေးမျက်စိကြည့်တော့မလေးသူကသူနေတာလေးဟမ်အစတော့တရားပေါ်တဲ့တော့ငါအခုလွန့်ပြစ်လိုက်တော့ပြန်ရင်ဘိုးရောက်တော့တော်သူနေတာလေးဘာလုပ်တာမှလို့ဟမ်တော်ပါလားအဲ့ဒလိုအဲ့ဒလိုအဲ့ဒီရနေဟိုဘက်ဘာဖြစ်သွားလဲလောကရန်လည်းရိုက်ခတ်လာရောဘုန်းကြီးပြောတာတော့ဟုတ်တာဗောဘုန်းကြီးကဘေးရောက်သွားပြီတပြေးပြေးနဲ့ဟမ်တော်ပါလားပြောမှာပေါ့လေဘုန်းကြီးကတော့ဘုန်းကြီးကိုတဲ့တပည့်တော်ကလောကီကလောကီရေးရှိသေးတာတဲ့ဟင်ဝိဇိကိစ္စတန်ရောစင်ဝိဇိကိစ္စအနုတယဝိဇိကိစ္စနိဝရဏဝိဇိကိစ္စရှိနေနိဝရဏဉာဏ်ကိုပိတ်ဖုံးထားတယ်ဝိဇိကိစ္စတန်ရောစင်မစွတ်နိုင်ဘူးရှင်းသလားအကြောင်းတစ်ခုခုဆိုနိုင်ဆိုအနမတက်ကတန်တရာစင်မှာဖျားစင်နဲ့မတွေ့ခဲ့တော့ကိုယ်ခွယ်ခြင်းကကိုယ်ခွယ်လာတဲ့အထုံကပါနေတယ်ကျိနေသလားပတိထားတဲ့မထားတဲ့ချိတ်ခနဲ့ရှိလောကရန်သာအထုထောင်းများလာရင်ဒါလည်းရှင်နေမှားကုန်တာပဲဘယ်သူကသိကောင်းတာဘုန်းကြီးသိတာမဟုတ်ဘူးဘုန်းကြီးသူ့ကြောင့်နဲ့သူနေတယ်လားလားပလီသွားအကြမ်းကြမ်းယူတာပေါ့အားကိုးတာမဟုတ်ဘူးဟဲ့ခဲ့တော့စကားသိတတ်တာအဲ့တော့သူမင်္ဂလာဒါတွေမသိဘူးလားသူမင်္ဂလာပွဲစားလို့လုပ်ဖူးတယ်ဂုံသေးလဲလုပ်ဖူးတယ်မလုပ်ဖူးတာဘာတစ်ခုမှမရှိဘူး
ရှင်းလားရှင်းပါပါဆိုဟိုเจ้าပြောတယ်မင်းအကုန်သိတိရပါတပြီးတော့ပယံလည်းလုတ်ဘူးတယ်လက်သမားလည်းလုတ်ဘူးတယ်သယင်းကလည်းလုတ်ဘူးတယ်အကုန်လုတ်ဘူးတယ်တပြီးတော့အောက်ကနေပြီးတော့နေစားဘဝလည်းအကုန်လုတ်ဘူးတယ်ဆေးသွုပ်ဘူးတယ်ကန်ထရိုက်လုတ်ဘူးတယ်ဟိုเจ้าကဆေးသွုပ်တဲ့ကောင်တွေဟဲ့ကိုကိုကမလုတ်နဲ့အကုန်လုံးဒါငါလုတ်လာတာငါဘတ်လာတာသဘောပါလားအဲ့တော့ကြောက်စိမ့်ရောင်းွယ်ဗရမယအကြောင်းဒီရောင်းွယ်ဟိုပြည့်တော်ပြည့်သေးတယ်ပွဲစားကားပွဲစားလို့ရမလားဟုတ်လားဟမ်ကားကိုရောင်းခြင်းရင်ဘယ်လိုပြောဟမ်ဝယ်ခြင်းရင်ဘယ်လိုပြောမရှိဘူးလားဘယ်ပစ္စည်းဖြစ်ဖြစ်ဒီလိုပဲဝယ်ခြင်းဈေးမကျကြအောင်အပြစ်တွေကုန်ရှာပြောရောင်းခြင်းကောင်းကင်သမ ्या ကောင်းကွက်ကလေးပြောမရညင်သိကောင်းတာလမ်းမှာဘယ်တော့မှပြည့်မပြည့်မရောင်းဘူးဒီလိုသဘောပါလားဟမ်အဲ့တော့ဟိုလောကရန်အထုထောင်းများလာရင်ဝိသိကိစ္စမစင်တဲ့ပုဂ္ဂိုလ်ဟာကိုယ်ကံမှုလွဲသွားတယ်အာထာဖို့မှားသွားတယ်ဘာလို့ဝိသိကိစ္စမစင်တယ်လဲဆိုအကြောင်းအကျိုးပေါ်မှာညံမရှင်းရှင်းလိုက်အဲ့တော့ဒီမှာဒီပြိဿသမုပ္ပါဒေသနာကြီးအလကားပြောထားတာလားဝိသိကိစ္စဆင်အောင်ပြောတာလားဝိသိကိစ္စဆင်အောင်ပြောတာပါဗျာဒိဋ္ဌိနဲ့ဝိသိကိစ္စကိုဖြိုခွင်းမှုအကောင်းဆုံးလက်နဲ့ပဲတဲ့ဒီတဲ့ကောင်းတဲ့လက်နဲ့မရှိဘူးတဲ့ဒါမို့လို့ကင်းကာဝါလူသဲစုမကပွင့်သွားကြတဲ့ဘုရားရှင်တိုင်းဘုရားရှင်တိုင်းဟာဟောဒီပြိဿသမုပ္ပါနှလုံးမသွင်းမဲ့ဘုရားဖြစ်တဲ့ဘုရားမရှိကျင့်ရသလားကျင့်ရပါဒါဖြင့်သီကိုသိအပ်တဲ့တရားသီကိုသိတိုက်တဲ့တရားမှတ်ထားပါဘယ်သူပါပြောပြောနားမယောင်နဲ့အခုသိနိုင်တဲ့ကာလဟုတ်မဟုတ်အေးလေဟုတ်လို့ဟောနေတာသိအောင်လုပ်လိုက်ရုံပဲပေါ့များများသိလေတန်ဖို့ရှိလေတတဝါခတ်သိမ့်တရားအသည့်တွေရင်ဝယ်မကိမ့်မဲနဲ့ငြိမ်းအေးခြင်းဆိုတာရှိပါဘူးခင်ဗျာကျင့်ရသလားအဲ့ဒါသာသနာပြုအချင်းချင်းမလို့ပြိဿသမုပ္ပါသိမှတရားသိတာမဟုတ်ပါဘူးထားလုံနေတဲ့လူကလှုပ်ချင်သေးတာသဘောပါလားဟုတ်လားသူများသိအောင်ဟောနေကိုယ်မဟောနိုင်လေအသာလေးနေဩသာဓုသာဓုကောင်းတစ်ကောင်းနေစူးစမ်းကြစူးစမ်းကြဒါသိမှလည်းလို့ပြရမှာဟုတ်ပါဘူးခင်ဗျာဟောညှို့ကြစမ်းပါလိုက်လုံနေရတာနော်သဘောပါလားအဲ့ဒါတော့ကိုရောတို့မိုးကိုကဘယ်နဲ့ဘယ်ညာပြောလဲခမ်းလာရတာဘယ်သူမင်္ဂလာတင်ပါဗျာတင်ပါဗျာအခုတော့ပြန်မပြောမပြောပါဘူးငါမိတ်ဆွေလိုက်ရှာတာရန်သူလိုက်ရှာတာမဟုတ်ဘူးသူ့မြင်တဲ့သူပေါ့သူ့အကြိုက်တဲ့သူပဲရှင်းတယ်နော်ရှင်းပါပြီတို့ဘာဆောင်ထားဘာဆောင်ထားမှာဒါပြန်ကြံတဲ့အကြံကိုလည်းဘာနဲ့လျော့အောင်ပြောပြောတဲ့အပြောကာယကံဝစီကံမနောကံတိုင်းကိုတရားနဲ့လျော့အောင်ကြိုးစားနေရမှာရှင်းရလားဟိအဲ့တော့ဉာဏ်အမြင်စင်ကြယ်ထားရင်ဩအကြောင်းမကောင်းရင်ဆိုတော့လူတိုင်းသိနိုင်ဖို့ဆိုတာတော့တို့ကတစ်လုံးပဲသိသိနှလုံးပဲသိသိကြိုးစားပြီးနေရမှာအဲ့တော့ကိုကိုတိုင်းကတရားကင်းအောင်လုပ်မထားဘူးဆိုရင်သူများတရားကင်းအောင်လုပ်နိုင်ဖို့ရှင်းသလားဟိသာသနာပြုခြင်းရင်ဘသူအရင်ဆောင်ထားမှာအားလုံးကျေနပ်တယ်နော်အဲ့တော့ဝီစီကိစ္စစင်အောင်ကြိုးစားပါဒီကိုယ်ပွယ်မှုတွေနဲ့ပတ်သက်လို့တန်တရားရှိရင်အချိန်မရွေးမေးလဲပါရှင်းသလားဥသူမင်္ဂလာဘာလို့ရဲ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 ပြောတာတော့ဩသေးကြလုံးလို့ကွာဖခင်ဟောတတ်တဲ့အဆုံးမတို့အကျွေးမဲ့ယုံနေလောကီအတွက်တတ်တတ်စီစဉ်စရာမလိုပါဘူးကွာကံနဲ့ကံရဲ့အကျိုးဖခင်ပြောပြီးသားပါအကြောင်းကောင်းရင်ကျိုးပါပါဘုရားကုသိုလ်လုပ်ရင်အပြစ်လဲကင်းတယ်ကောင်းကျိုးလဲပေးတယ်မသေးကြဘူးလားကိုကိုကိုအကျိုးမေးမကောင်းဘူးထင်ရင်ကုသိုလ်များများလုပ်ကျိုးပါပါဘုရားရှင်းသလားရှင်းပါပါအဲ့တော့အပြစ်ကင်းအောင်နေရင်ကို့အတွက်ကောင်းကျိုးရှိမရှိရှိပါပါဒါပဲဘာရရယာယူလို့သေးတော့ကျိုးပါပါဘုရားတိုက်ရိုက်တတ်စင်ကျိုးပါပါဘုရားရေမန်းနေတော့ဆရာကျိုးပါပါမလိုပါဘူးကို့ကို့အကြောင်းကိုကြည်စမ်းမှဘသူကမှဘသူကိုမလို့ကျင်းရသလားကျင်းရပါဘူးခရီးလောက်တကိုးကြီးတဲ့ပုဂ္ဂိုလ်တောင်ဘယ်သူမှမမနိုင်ဘူးဘယ်သူကမှမမနိုင်ဘူး
ရှင်းလားရှင်းပါရဲ့ဗျာကပိလဝတ်ပြည်ကြီးဝိရူပအကုန်သတ်တာဂီဝင်မင်းမျိုးမှန်ရအကုန်သတ်မုန်းတာ तू อ่ะ तू ထိုင်ခဲ့တဲ့နေရာနွမ်းတို့ရင်နဲ့စီးတယ်ကြုံမသားထိုင်သွားတာဟောသူတို့မာနသူတို့တတ်ပလိုက်ဖះကာလို့ရတာလားရပါဘူးဗျာ तू မျိုးတွေပဲဟင်ဒေဝရမိမျိုးတော့မရောက်ပြီတော့လေသိချင်းနဲ့ကဘာသသိမ့်ပါသည်ပြေးလာတဲ့ရတော်ရရာမျက်နှာထောက်သဖြင့်အမှန်ကဲသင့်တယ်ရှင်းသလားရှင်ပါရဲ့ရတော်ရရာသူ့ဟာနဲ့သူဆိုတသိချင်းနဲ့ကဘာသသိမ့်ပြေးတယ်မောင်တော်နဲ့အတူတူဆိုလို့သူခင်ဗျလေသိချင်းနဲ့ကဘာသသိမ့်နစ်နာလိုက်ကြမဟုတ်လဲဒါပဲသူဟာရှင်းသလားအဲ့တော့မျက်နှာပါရမီဖြည့်ထားတဲ့မျက်နှာထောက်တဲ့လေဗျာရောက်တော့မသွားပါနဲ့အပေဟုတ်ရပါဘူးဗျာရမလားရပါဘူးဗျာတားတော်ရာဟုလားငါသားအမွေလာတောင်းနဲ့လာလာချစ်သားလာကောင်းကလေးသက်လိုက်ကိုရင်ဖြစ်စေသွားယဟန္တာရပါဘူးဗျာဟင်ရလားရပါဘူးဗျာဒါပြဟိုအဲ့အိုးအိစီစဉ်ရောကဲနိုင်သလားကဲနိုင်ပါဘူးသူတရားဓမ္မတွေလည်းအုံဖွားဖြစ်စေမရှိပါဘူးဗျာရှင်းရဘုရားမဖြစ်ဟိုဟာတွေကဘုရားတဲ့တကိုးကြီးရရှိရင်မပြောတတ်ဘူးမှန်ပါဗျာဟမ်မှန်ပါဗျာငါဘိုက်နာလုံးလို့ကွာတဲ့ဘိုက်သေးလေထိုးနေတဲ့ရေနှွေးရှာရေနှွေးရှာအလုံွှေးရဟန်းကတမဖေဟာအပြေးလွားဆိုပုံသားကြီးအိမ်ရှိသဘောကြီးနဲ့ကြက်ညက်နေကြီးဟမ်ပုံသားကြီးကမေးတယ်ရှင်းပြဘာလို့လာလို့ဘုရားဘိုက်နာနေလို့ရေနှွေးလို့တယ်ရေနှွေးသိလို့ဒီနေ့လောက်ပေးစားမှဆိုအပြည့်ရှိမယ်တိတော့မထူပါဘူးဒါနာပါပဲနော်ဆိုတော့တင်မဆိုရင်ရွေးထမ်းကြီးတဲ့ဝါလိုက်တာရွေးရွေးထမ်းသကားရည်ဒုက္ခလေးပါလို့လာတယ်အဲ့လိုသကားရည်လေးစားရေချိုးလိုက်ပါရင်ရွေးနဲ့ရေစိန်လိုက်ပါလေနာပြောက်ပါဟောဗျာတကိုးရှင်ကြီးပဲအုံဖွတ်ပြောက်စီဘုရားတောင်သူ့ဘိုက်သူမတတ်နိုင်ဘူးဘသူသက်လုံးမှမပြောက်ဘူးသိကြတယ် every time everywhere အချိန်တိုင်းနေရာတိုင်းမှာတန်တရားရှိရင်လာမေးလေရှင်းလားရှင်းပါရဲ့ဗျာမပိုင်ချင်းကုန်မရိုက်ဘူးရှင်းရသလားရှင်းပါသာသနာပြုနေတာကဘာသံတရားမှမရှိလို့သာသနာပြုလို့ဩနေတာရှင်းပါရဲ့ဗျာရှင်းရသလားရှင်းပါရဲ့ဗျာရောင်ွားတွေမဖြစ်စေချင်ဘူးရှင်းရတယ်နော်ရှင်းပါရဲ့မင်းခေါင်းလေးသတ်ပေးလိုက်တာအကုန်လုံးကိုရှင်းသွားတာပဲဘုရားတောင်မတတ်နိုင်ဘူးဒီလူတော်လို့ဖြစ်နေတယ်ကျင်းနဲ့လားဘုရားခေါင်းကြိုက်နေလို့တဲ့ဟေးစုံတာနှုတ်ဆမ်းပါကွာဘုဇင်လေးယူဆမ်းပါဟမ်ကန်းသမားကြီးဘုဇင်ယူဆိုဘုဇင်ဟွာယူပေးသူကနှလုံးသွင်းယူလို့ပြောက်တာမဟုတ်ဘူးတော့ဒါလည်းပြောအောင်ပါတော့ကြာနေဘုရားလည်းမန္တန်အတတ်တတ်တယ်လုံနေဦးမယ်သဘောပါသလားဘုဇင်ကိုဘာလုပ်တာလဲနှလုံးသွင်းတာနှလုံးသွင်းကြည့်လိုက်တော့သူ့ဟာသူနှလုံးသွင်းတော့ဘုရားမေ့များမေ့နေလို့များယူခိုင်းတာလားဟုတ်ပါဘူးခင်ဗျာတောင်းပြောစရာရှိရင်အများကြီးပြောတတ်တယ်လို့သူမင်္ဂလာအပြက်ဘက်ကပြောရမလားအဖြစ်ဘက်ကပြောရမလားအကုန်ပိုင်းနဲ့သဘောပါသလားမိလိန်ဒပြဿနာလှုပ်ထတာပြင်းတော်ပြင်းသေးတယ်သဘောပါတယ်နော်အဲ့တော့အမှန်တရားသိနိုင်တဲ့ကာလမှာပေါ်ပေါ်မလှုပ်ကြနဲ့ဒီတစ်ခုပိုင်ထားပြီးရင်လည်းအနေလဲအေးတယ်ဦးဇင်းတို့ပြောနေဆို every time everywhere ready for die ဘယ်နေရာဘယ်အချိန်ဖြစ်ဖြစ်သေဖို့အစဉ်သင့်မယ်ဘာဖြစ်လို့ငါမှတန်တရားမရှိဘူးရှင်းသလားရှင်းပါရဲ့ဗျာကျေနပ်သလားကျေနပ်ပါရဲ့ဗျာသီလရှိသလောက်အသက်ရှိမယ်မှန်ပါဗျာသီလကောင်းသလောက်ယောဂကင်းမယ်မှန်ပါဗျာသီလမကောင်းမကောင်းသလောက်ယောဂပေါ်မှာပဲဒါဘာမှစိတ်ကြည့်နေစရာအကြောင်းမရှိဘူးအကြောင်းမကောင်းရင်အကျိုးမကောင်းအကြောင်းကောင်းရင်ဘယ်သူမကောင်းကောင်းကောင်းဖြစ်သမျှအကြောင်းမကောင်းကောင်းအောင်လုပ်နေပြီးပြီတာတော့ duty ပဲကျေနပ်သလား wizi ကိစ္စအရေးကြီးတယ်နော်ဟမ်အဲ့တော့လမ်းနှစ်ခွာတဲ့နှစ်ခွာလောက်ကြမလားတလမ်းနဲ့ရှောက်မလားခยีမပေါက်လို့ဗျာမယောင်စမ်းမှန်းနဲ့ဟင်တို့တို့ခยีဆုံးကိုရောက်ခဲ့သလားမေးရေဘယ်ရောက်မှာတော့ဗျာခင်ဗျားတို့ရှေ့တလန်းတိုးလိုက်ဒီလန်းလည်းဟုတ်မှမတင်ဘူးရှင်းသလားရှင်းပါအကုန်စွန့်ပြီးမှ
ဖြစ်သေးပါဦးလေအိုးလေးတော့ပြန်ထောင်းမှထင်ပါ့ဟမ်သဘောပါလားအိုးငါတို့တော့မလိုက်နိုင်တော့ဘူးစွန့်တော့စွန့်ပြီးသွားပြီတောင်ပြုံးရှိနေဦးနေဦးကိုတော့ကိုလိုက်ဦးမယ်ဟမ်သဘောပါလားဘာလို့ဆိုသူကဒိုလိုလေးမလုပ်ဒီလိုလေးမလုပ်ရရင်ဟိုလိုလေးတော့လုံးဦးမှာဝီစီကိစ္စသမားအဲ့ဒါကျေနပ်သလားကျေနပ်ပါဗျာအဲ့တော့ဥဒ္ဓမင်္ဂလာအဖေသေကန်နိရရချေးတာပါရှိရလားမလွတ်လပ်ရှာဘူးဗျချီရင်းနဲ့သနာနေတယ်ဟောတဲ့ပီတီနောက်မိုင်ဖာသာပေါ့နောက်မိုင်ဆန်းတော့မဟုတ်ဘူးနော်ဟမ်ဖြစ်ရလေဖေရဲ့လို့ရရချေးလို့မသိရင်ဖေရဲ့လို့ပုံနာမသာမရှိဘူးခင်ဗျာတော့တိခံပါဗျာကဲလို့လို့ရိုးရာတင်ကျင်သေးတယ်ယောဟမ်ကျုပ်ရမ်ဘလင်းသွားဝယ်ပေးရမလားနတ်တော့ကျုပ်တော့ဝယ်ဘဝနဲ့တော့လောက်မှာမဟုတ်ဘူးနော်အဲ့တော့အာရှင်ဗျာတိခံပါနဲ့ဗျာရှင်ဗျာအိမ်မလာခဲ့နဲ့ကဲကဲလို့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 ဟောသူစင်မမစင်စင်အောင်လဲကျုပ်မတတ်နိုင်အဖေယောလို့ဝီစည်းကိစ္စဆွဲထုတ်လိုက်လို့သူမင်္ဂလာတော့မစွမ်းဘူးသူမင်္ဂလာပြောရုံပဲတတ်နိုင်တယ်အပြောသမားပါကြည့်ရင်လုံးကြကျင်းရသလားစိတ်ထဲမှာမကောင်းဩဖေယားခင်ဗျာသိမှာကျုပ်မလို့မပြောအဲ့ဒါနှမျောတာဘာနှမျောဝီစီကိစ္စမကုံမဲသွားတာနှမျောတာနောက်ဆုံးယူချုံးမရလို့အဖေလို့ခမည်းပေးမှဒီသစ္စာကျုပ်သိတာနော်ဘာလို့မပြတ်သားတာလဲနိဗ္ဗာန်မယူခြင်းမယူပါနဲ့ဟိုကိစ္စမဖြစ်ဘူးဒါလေးတော့ညံနေရှင်းသွားသားမှနောက်လူတွေဒုက္ခရောက်မလို့ပါနဲ့ကျင်းရလားကျင်းရပါဗျာလို့သလားအဲ့ဒါလေးလို့ပါဗျာရေးရဲရင့်ရင့်ခန္ဓာသဘောကိုညံသက်ဝင်ပြီးတော့သိဖို့ဝင်လိုက်စမ်းပါဟမ်ရေရမချင်မပြောက်ဘူးရေရချင်ပြောက်သွားမှာရေရမချင်သေးမှာဆိုရင်သူမင်္ဂလာအသေးခံလိုက်မယ်ပါဘုရားရှင်းသလားရှင်းပါပြီယုံကြည်မှုအတွက်နဲ့တော့ငါတို့အသက်ကိုမငဲ့ညာနိုင်ဘူးပါဘုရားရှင်းသလားရှင်းပါပြီတဘောကပေါက်သလားပါဘုရားတိတ်အရေးကြီးတဲ့ယုံကြည်မှုပါဘုရားအဲ့ဒီယုံကြည်မှုစွမ်းအားမရှိဘဲနဲ့ဝိသေကိစ္စအဲ့တော့သာသနာနဲ့တွေ့ kait ဗျာနော်ဝါတာတာလုတ်ပြီးတော့မှအရှုံးမခံကြပါနဲ့ပါပါပါကိုတန်ဖို့ကိုသိပါပါပါဒါဖြင့်ဘုရားရဲ့ဆုံးမတွေကိုအသုံးချကြည့်လို့မရဘူးလားပါပါချားကြည့်ပါအသုံးချကြည့်မှအသုံးချမကြသိမှအသုံးချမှကျေနပ်သလားဒါဖြင့်ကြိုးစားသေးမကြိုးစားသေးဒီမှာအကြောင်းနဲ့အကြောင်းအကျိုးဟာအကြောင်းရှိရင်သို့တော့တသားတည်းဖြစ်နေတာလားဆိုတော့ဟုတ်ဘူးအတူတူလို့တော့သွားမယူနဲ့အဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းတရားရှိရင်ခန္ဓာဘယ်နှပါးရအလိုလိုရတာလားအကြောင်းရှိလို့ရတာလားဒါဖြင့်ဒီအကြောင်းတရားကခန္ဓာငါးပါးကိုမွေးထုတ်လိုက်တာလားဟောဒီခန္ဓာထဲမှာဒီအကြောင်းတွေတခါလဲခွာစည်းထားတာလားဒီလိုလဲမဟုတ်ဘူးအကြောင်းရှိမှအဲ့ဒီအကြောင်းကလေးပေါ်မှာတတိဝရိယပညာနဲ့ပြင်လို့ရမရ။အဲ့ဒါပဲဘုဘကလာမဲ့အကျိုးကိုပြင်တာလားလောလောဆယ်အကြောင်းကောင်းအောင်ပြင်တာလား။ဘုရားရှင်ကိုရောမြတ်ကြီးအာကုသို့ရှိရင်ရှိသလား။စိန်သမာနာကလည်းဆွဆွဲတယ်။ဟမ်။သုံးတတိပရပိုင်းမှာကလည်းဆွလူလည်းကောင်းလည်းညိုးကောင်းကောင်းတို့ဆွဆွဲတာ။ဘုရားလိုအတုမရှိပုဂ္ဂိုလ်ကြီးသူ့အကြောင်းတရားမရှိခဲ့ရင်ထလို့လို့ရမလား။အလိုလိုဖြစ်သွားတာဟိုပုဂ္ဂိုလ်တွေကတက်တက်မိုက်မဲတာကတပိုင်းဟုတ်ပြီနော်အဆွဆွဲခံရတဲ့အကြောင်းကခြေနဲ့တလားပုံသားတွေကလည်းဆဲတာပဲဟမ်မခြေနဲ့လက်ညှိုးငေါငေါထိုးဆဲတယ်သူ့ပါတော့ဗျာဘုရားပြုံးကြည့်လေအဆဲခံရတာအကြောင်းမကောင်းလို့အဲ့ဒါမှတ်ထားဇောတိကနဲ့ရှင်းကြည့်လေဟင်ဇောတိကစီးစိမ်ဘယ်သူမှလုပ်လို့ရ
tu chutan wen ga ni a chein ka le ja ma asa ta ta twa thain na da le tu a ku do na tu di cha de ma lo asa ta ta phe bain ma da murida sait ne o kaung lai de ku do tu a a lo song tit ta de na mo ya no ho a mie paung la da so lo tit ta bain ma no mo bu ya tuo ba la la ပရမရတတိုင်းရွှေတတိုင်းနဲ့ပေါက်လာတဲ့ဗိမ္မာကျင်းတဲ့တော့ပြပါဗျာကုသိုလ်စင်ကြေတော့အကြောင်းစင်ကြေတော့ကုသိုလ်စင်ကြေပါဗျာအဲ့ဒါကောင်းမနာဘူးခံကောင်းမကြိုက်ဘူးခမနာဘူးဟင်နေရထိုင်ရတာအကုန်လို့အစင်တန်းမြင့်မြင့်တဘောပါသလားပါပါဗျာတို့ဘုရားရှင်ကိုတော်မြတ်ကြီးဒုက္ခရစရိယာ၆မြင့်တို့များသွားကျင့်တာဝ ဝစီဝစီဝစီပေးတာရှာတယ်လीဖရားတိုင်းဒီလိုကြည့်ရတယ်လားသဘောပေါ့ဘူးတချို့ဒုက္ခရစရိယာဒီနေ့နန်းတော်တဲ့တင်နော်ဥယင်နဲ့သွားလိုက်တယ်မနဲ့ထွက်တယ်ညနေဖရားပြင်တယ်သဘောပါလားအဲ့ဒီကြားတဲ့တင်ဒုက္ခရစရိယာပြောင်းကျင်လိုက်ဒီတော့အကြောင်းမကောင်းရင်သဘောပါဗျာဒါသဘောပေါက်လေ ရရှိကိုလိုမြတ်ကြီးမရေရပြောသလိုမင်းစားပြုံးမင်းစားပြောင်းနေဂျုံနေစားနေရတယ်ဖခင်ညင်းညူသလားညင်းပါဗျာဘုရားနေတခါတဲ့တကိုးရှင်ကြီးတွေအရှင်ဗျတပည့်တော်တို့မခံနိုင်ဘူးရှင်မောက်ကလာရှင်မာမောက်ကလာကြီးပြောတာပဲပြောလိုက်ကြဆိုဂျန်တဲ့တကိုးရှင်နေဘေးမှာသူ့မှာအများကြီးရှိတယ်ဝိုင်းနေတာအဲ့စိတ်တပည့်တော်ကဘာဘဝတတ္တဝါတွေအားလုံးကိုလက်တစ်ဖက်ပေါ်တင်ထားတယ်တစ်ဖက်ကကဘာကြီးကိုမြေလံအရေစု
မယ်လိမ္မော်သိခွာသလိုခွာပလိုက်မယ်အထဲထဲမှာရှိတဲ့အတ္တဩဇာကိုသူသွားယူမယ်မလုံနဲ့မောက်လားမင်းစွန့်တာငါသိတိုင်းမဲ့ငါတို့ဟာအကြောင်းမကောင်းလို့နားလည်စမ်းပါကွာတဲ့ရှောင်လွဲလို့မရပါဘူးဗျာဘွားတွင်၃လလုံးပင့်ထားတဲ့ဝေဒင်္စာပုံနာမေ့နေတယ်ဘောပါနော်မာနကနောက်ရက်ထားတယ်မာနဘာလို့ဖះဟူလားနောက်ရက်နိုင်တာတော့ဖះရှင်အကြောင်းမကောင်းလို့မာနစွန့်လို့မဟုတ်ဘူးမာနဆိုတာဖះရှင်တည်းများစွန့်သလားဘောပါဘုရားရှင်ရဲ့ဒေသနာတွေထဲမှာအပြည့်စုံရှိပြီးသားပါတန်တရားမဖြစ်ပါနဲ့သဘောပါလားငါဘာများမှတော့ဘာမှမဟုတ်ခင်ဗျားတို့အကြောင်းမကောင်းတာကျင်ရခဲ့လားဟိအဲ့တော့ကိုယ်ကိုယ်အားထားရစစ်မှန်မှုအရေးကြီးမကြီးအဲ့တော့သိဖို့ဆိုရင်လည်းအကြောင်းကျိုးနားမလဲပဲနဲ့ရမလားအကြောင်းကောင်းရင်အကြောင်းစင်ကြယ်ရင်အဲ့တော့တန်တရားဝင်စည်းကိစ္စတရားရှိခေါင်းထဲကထုတ်နိုင်အောင်ဘုရားရှင်ရဲ့အဆုံးအမတန်ဖိုးကိုသိအောင်ကြိုးစားအသုံးချကြည့်လိုက်ဂျင်းနကလာဘာလို့ကြည့်မလဲအသုံးချကြည့်လိုက်ချကြည့်ပြီးတော့တခုတော့ရှိတယ်ဒါလေးတခုပြောခြင်းတယ်လော့ကီမက်လုံးနေလို့အခုသီလာဆောက်တည်လိုက်အခုခင်ဗျားတို့သာယသမီးပြည်လည်သွားမယ်လို့တော့မပြောဘူးနော်မှန်ပါပါဘုရားဟမ်လို့မင်းဆေးဆရာပြဿနာတက်လိုက်မယ်ဟမ်အခုသမာဓိဝိပဿနာလုပ်လိုက်လို့အခုလောလောဆယ်သာယသမီးရဲ့စီဝါရေးပြည်လည်သွားမယ်လို့တော့ပြောပါဘုရားဒါပေမဲ့ခင်ဗျားတို့တရားသိရင်သိသလောက်တော့စိတ်ထဲမှာဟိုဥစ္စာဒနာကတော့ခင်ဗျားတို့ဒါနာအကြောင်းကောင်းမှရမှာမှန်ပါပါဘုရားပရိစိတ်လို့ချဲပေါက်တာမဟုတ်ပါဘူးသောပါလားအကြောင်းကောင်းလို့အကျိုးကောင်းသွားတာပါပရိမစိတ်လည်းအဲ့ဒီချိန်တော့ရတော့မှာကျင်ရသလားအကြောင်းအကျိုးကိုနားမလည်သေးရင်ခင်ဗျားတို့တန်တရားမစင်ဘူးတော့ရှင်းရလားအေးအဲ့တော့တို့ဘုရားတရားတွေလုံးတော့မလေးငါတလောက်စိတ်ကောင်းထားရတဲ့နဲ့တော့ဘာလို့များငါတို့ဒီလိုအကျိုးပေးဆိုးနေပါလဲစိတ်ကောင်းတာအခုမှကောင်းကြအောင်ဆောင်တော့ရှိသေးတယ်ငါတို့ဘယ်နဲ့ကြောင့်ဆုံးနေပါလိမ့်ဆိုကြရပညာမစုံသေးလို့ဒီကြီးလုံးထွက်လာတာမှန်ပါပါဘုရားစိတ်ဓာတ်ကြန့်ခိုင်မှုမရှိလို့မှန်ပါပါဘုရားကျင်းတဲ့သလားကြီးဘသူတရားပြက်ပြက်ကိုမပြက်ဘူးဆိုတဲ့စွာအာတော်ယုံတန်ယုံတတ်တိနေတော့မှန်ပါပါဘုရားဇီဝိတံစဆမှန်တော့ပြီနေတိုင်းချပေးနေတာအလကားမဟုတ်ဘူးမှန်ပါပါဘုရ
တတိမွေးရဲအောင်မှန်ပါဗျာဟုတ်ပြီနော်ငါသက်ပင်စွန့်ရညာတော့လဲငါဆောင်ထိန်းတဲ့သီလကိုမစွန့်ဘူးအမလေးမင်းတို့ဟာကြီးကျယ်လာကြီးလားတဲ့ဒီလောက်ကြီးထိန်းမှမလားမထိန်းဘူးသိတယ်သူတို့လည်းမထိန်းဘူးတပြို့လည်းမထိန်းဘူးဟဲ့ဒါပေမဲ့အဲ့ဒီထိန်းတဲ့ဇယိုက်ကလေးတွေတဖြည်းဖြည်းစွဲလာအောင်လှုပ်ပေးနေတာကျင်းနေသလားချက်ချင်းလက်ငင်းတော့ဘယ်သူမှမကောင်းဘူးကောင်းအောင်လုပ်မလေ့ကျင့်ယူမှ practice make perfect အလေးကျင့်ကောင်းလာမှပြည့်စုံမှာပေါ့လေ့ကျင့်မှုမရှိဘဲနဲ့ပြည့်စုံတယ်ဆိုတာဒါဖြင့်တရားကိုများများဆင့်ကျင်မှများများပွားများပါကိုယ်တိုင်ကျင့်ဆောင်နိုင်အောင်ကြိုးစားပါအဲ့တော့အခုဦးဇင်းတို့ပြောထားတာအားပြည့်အင်ပြည့်တဲ့ဟောတော့နားထောင်လို့တော့ကောင်းတယ်ဗျာသို့တော့လုံကြည်ကြပါဦးဥဒုမင်္ဂလာပြောလို့လဲမယုံလိုက်ကြပါနဲ့ဦးဘောက်တောက်ကြတာလေကောင်းတယ်တော့သဘောပါသလားဟဲ့အဲ့တော့ဒီလေနောက်လိုက်နေရမလားလက်တွေ့လုံကြည်ရမလားကိုပိုင်ယုံကြည်ချက်ကြမှာစင်ကြဲတယ်အကြောင်းအကျိုးကိုညံရှင်းအောင်ကြိုးစားကြသဘောပါသလားဟဲ့သူကတန်ရောစင်အနေနဲ့လည်းရှိတယ်ကိလေသာမိအနေနဲ့လည်းရှိတယ်ဝိသိကိစ္စကိလေသာမိတငွေ့ငွေ့လောင်နေတယ်ဝိသိကိစ္စတန်ရောစင်နှောင်ဖွဲ့ထားတဲ့တန်တရားဖြစ်နေရတာကိုကျေနပ်လို့ဟမ်သဘောပါသလားဟုတ်မလားမသိဘူးဟုတ်မှာပါဘုန်းကြီးပြောတာဘုန်းကြီးကလည်း तू ပိုင်းနဲ့ तू ဒါလည်းမစွန့်နိုင်ဘူးစွန့်လို့ပဲရမယ် तू မင်္ဂလာကောင်းခေါက်လွတ်လိုက်မယ်เนาะဒီဘက်လည်းမစွန့်ရဘူးဘုပ္ပလည်းမစွန့်ရဘူးမိယုဖလားယုံကြည်လာတဲ့အစင်လားမစွန့်ရဘူးအဲ့ဒါကိုတန်ရောစင်တွဲနေတာဝိဇိကိစ္စအနုတယခတ်ကြည့်လေသူများစွန့်လို့စွန့်တော့စွန့်ချင်ဟင်ဘုန်းကြီးပြောလို့ဖျားတဲ့ဘုန်းကြီးကပြောလို့လို့မလေးဘယ်နှစ်ယောက်ပဲလာလျှောက်သေးတယ်ဘယ်နှစ်ယောက်ပဲလျှောက်သေးတယ်ဆိုတပြည့်တော်လည်း၁၀ယောက်၁၅ယောက်လောက်ပါတော့လို့သွားရော့ဟာလုပ်ပြီးပြီလုပ်တော့လုပ်လိုက်ရတာပဲဘုရားဘုန်းကြီးတို့ကလူဟမ်သဘောပါလားအနုတရာကိန်းနေတယ်ရှင်းသလားရှင်းပါပြီကိုယ်တိုင်ယုံကြည်မှုစင်ကြယ်အောင်အရင်ကြိုးစားပါဘာမှမပြစ်လိုက်နဲ့ဦးနော်ဖုံးတော်လဲရံမလုံးနဲ့မြင်းမြူရှင်နဲ့လဲရံမဖြစ်နဲ့ဦးသဘောပါလားကိုယ့်ဟာကိုယ်အစဉ်ပြေအောင်အမြင်ရှင်းအောင်အရင်ကြိုးစားရှင်းသွားတော့ဩော်ဒါပဲဦးဇေတော်ပြောပါတယ်မင်းတို့မြင်းမြူရှင်ကမှန်းလို့ဆိုရင်အဲ့နေတော့များပတ်ဆံရသလားကွာဟမ်ရသလားမရပါဘူးကိုယ်တိုင်ထအယောင်းဝယ်မလုပ်ဘဲနဲ့ကိုကြီးကျော်ကြက်တိုက်လို့လည်းမရပါဘူးဟမ်သဘောပါလားကိုယ်တိုင်းလုံးလဝရိယမရှိဘဲနဲ့ဗာတတ်နိုင်တော့အဲ့တော့မှန်နေလေးလေအခြေအနေမကောင်းလို့ဘူဂျိုးเจ้าရောက်နေတယ်သဘောပါလားကိုကြီးကျော်လည်းအဆင်မပြေလို့ထညက်ချက်နေပြီအဲ့တော့တရားရှိလွတ်အောင်ကြိုးစားကြအကြောင်းနဲ့ကြိုးဝိဇိကိစ္စဆင့်အောင်လို့ဒါဖြင့်ဝိဇိကိစ္စတွေ့မှလားမတွေ့ဘူးလားတွေ့စေတွေ့လျက်တွေ့မြဲပါပဲအဲ့ဒါလေးကိုဆရာလမ်းတစ်ခါတွေ့နေတယ်ဖယ်လိုက်ကွာဘာနဲ့ဖယ်သတိထားဘယ်ချိန်ကြီးကြီးခန္ဓာဟာဖြစ်ပြီးရဲ့ဘသူတားလို့ရတော့ဘသူပြုပြင်လို့ရတော့ပြုပြင်သမျှအနိစ္စဖြစ်ပြီးရဲ့ကဲဘာသစ္စာသိတဲ့ညာကသိတာသိတာပါဗျာနောင်ခန္ဓာမလာတာကသိတာပါဗျာသစ္စာဘယ်နှချက်ကိုက်အေးကဲတော့သစ္စာလေးချက်ဒီပိုင်းလေးကိုက်မှသာလျင်တန်ត្រာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပော့ဆာသောတတိတရားမလျော့သောဇွဲလုံးလာတဲ့တရားကိုကိုယ်ပိုင်ပိုင်းခြားသိမြင်ပြီးတော့တန်တရာဆင့်အောင်調査じゃばぞと帯遁園で鳴じゃうぞ。